အားလုံးပဲမင်္ဂလာပါအခုလေ့လာရမယ့်သင်ခန်းစာကတော့ focus နိုင်ပြချင်မှာဖြစ်ပါတယ်ဒီ focus နိုင်ကဘာလို့လုပ်ပေးလဲဆိုရင်ကိုအလုပ်လုပ်တဲ့အချိန်မှာကိုဘယ်လောက်ထိပေါ့နော်မိနစ်ဘယ်လောက်ထိကိုအာယုံစုစိုက်မလဲဆိုတော့နိုင်ရည်နဲ့ချိန်ချင်းပဲဖြစ်ပါတယ် focus နိုင်ကိုဝင်ဖို့ရန်အတွက်ဆိုလို့ရှိရင် task bar တွေက setting ကိုနှိပ်ပေးရပါမယ် setting ထဲရောက်သွားပြီဆိုရင် system ကိုနှိပ်ပေးပါ system ကနေ focus ကိုနှိပ်ပေးရမှာပဲဖြစ်ပါတယ် focus မှာ start focus session ကိုနှိပ်ပေးပါဒီမှာဆိုရှင်လည်းဒီ session duration တွေကိုလည်းကိုလိုဘောနော်ဖွင့်ပေးလို့ရပါတယ်နောက်ရှင်ဒီ step focus session ကိုနှိပ်လိုက်တာနဲ့ဒီ clock ဆွဲနိုင် box တက်လာမှာဖြစ်ပါတယ်ဆိုဒီနိုင် box ကိုon ထားလိုက်လို့ရှိရင်တော့နိုင်ရ auto တွားနေမှာဖြစ်ပါတယ်ဒါဆိုရင်ကိုအလုပ်လုပ်တဲ့အချိန်ဘယ်လောက်ထိကိုအာရုံစုစိုက်နေလဲဆိုတာကိုချိန်ကိုက်လို့ရမှာပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်